ये गाहता पुण्यकरा तीलावंतो उबातका तमिना दारंतो बोधिन्ति ते नमतामि मादली मादली चिदा मादली ये गाहता जिन्लोदो दे पुण्यकरा गुदो कामुद्यालोगो बिलोबिलो निजाबाबी ตีละวันดงอาบัติละเชบัติละโกบัติละสาธิมยาบยาติละมยาโกสังทิงบีระเนจาบาบีอุปัตตะโกพยาเดียตังอายรณะโตมาโลโกชิงกะกุกวยดัจจาบาบีอิธรรมีนาเดียเดเปนดารังโพธินติตามยาโตโกโลจุยมุยมุยดัจจาบาบีอิเตโทแกโตตะ ปะโกโตโกอังกะตะจามีตินะมัตตามิชีโคณีบาบีอิโล อคาตะบาตะจามีติวิสยันตะปัตตมะสินภิรลุบิโลกะโบธานะโกกระโดณีเดอะดิลุบิโกลั้นภิรกระโดเดกามะมาตะลีนัตตะกะอีละนัตโตทะคินอะชินตะจามินจีเตนติลุบิโลกะโบธานะโกบาลุเมียชีโกณียะตะเล လူတွေကဒါလင်အသင်တရားမင်းကိုအလေးကရုပြုရသည်မဟုတ်ပါလောအသင်တရားမင်းပါကြောင့်လူပြည်လောကကိုရှိခိုးနေတယ်လို့မေးတော့မာတလိနတ်သာလူပြည်မှာလူတို့ဟာကုသိုလ်ကောင်းမှုတွေပြုလုပ်နေကြတယ်လူတွေဟာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးရရရင်ရင်ပြုလုပ်နိုင်ကြတယ်နတ်တွေထက်နတ်တွေဟာကုသိုလ်ကောင်းမှုကိုပြုတဲ့ခါမှာရရင်မှုမရှိ လူတွေဟာနတ်တွေထက်ကုသိုလ်လုပ်ငန်းနဲ့ပတ်သက်ပြီးအလွန်တရာရရင်ပြီးကုသိုလ်ကောင်းမှုတွေပြုလုပ်တတ်ကြပြုလုပ်နေကြတယ်။ငါးပါးသီလချက်ပါးသီလကိုးပါးသီလကိုမချိုးမပေါက်မပြောင်းမချောင်းအောင်ဆောင်ဆောင်နေကြတယ်။ဘုရားတရားတန်ခါယရနာသုံးပါးတို့ကိုအသက်နဲ့လဲပြီးတော့ကြီးညိုတတ်ကြတယ်။တရားတဲ့ဖြင့်သံမယသားလင်တို့ကိုလူကျွေးမွေးမြူတတ်ကြတယ်။ထိုကဲ့သို့သောပုဂ္ဂိုလ်ကိုငါတရားမင်းရှိကိုနေ
ဘုရားရှင်တည်တော်မူလို့ယဟန်တို့တရားမင်းရာလူပြည်လောကဘုံနာနာကိုလဲလဲပြီးရှိကိုနေတယ်ဘယ်လိုပုဂ္ဂိုလ်တွေကိုတရားမင်းရှိကိုနေတယ်လဲလို့ဆိုတော့ကုသိုလ်ကောင်းမှုတရားပြုပြီးလို့တဲ့ပုဂ္ဂိုလ်တွေကိုတရားမင်းရှိကိုနေတယ်တိလတရားတွေပြည့်စုံလုံလောက်နေတဲ့ပုဂ္ဂိုလ်ပြည့်စုံဆောင်းဆောင်းဆောက်ထားတဲ့ပုဂ္ဂိုလ်ကိုတရားမင်းရှိကိုနေတယ်ဘုရားတရားသံဃာယရနာသုံးပါးပေါ်မှာဖြင့် ယုံကြည်မှုတရားတရားတို့ဖြင့်ရှင်ကကိုယ်ဝန်နေတဲ့ပုဂ္ဂိုလ်ဘုရားရှင်တရားမင်းရှိကိုနေတယ်တရားသဖြင့်သာမယသာရိနှုတ်ကိုလှုပ်ကြွေးမွေးမွေးနဲ့ပုဂ္ဂိုလ်တရားမင်းရှိကိုနေတဲ့ကွယ်တော့အဲ့ဒါလို့လောကမှာတရားမင်းကြီးတောင်းမှမလူပြီးလောကဒုဏနာမှရှိနေကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကိုရရရောရောနှမျောမတော်ပေးကန်စွန့်ကျဲတဲ့ပုဂ္ဂိုလ်တွေကိုဖြင့် တရားမင်းကြီးအလေးကလေးပြုတင်ပြုပြီးတော့ရှိခိုးနေသလိုထိုနည်းတူစွာလောကမှာဒီတဲ့သီလယနာတမာတိယနာပညာယနာတို့မြေထုံမှန်းပြီးတကားလာကျင့်ကြံပွားများအားထုတ်ဒုက္ခတဲ့ချုပ်ငင်းယုတ်သိညာကိုတော့ဘုရားတရားတန်ခါယရဏမြတ်သုံးပါးပေါင်းတို့ဤကိုရင်ကိုဖြင့်ယုံကြည်စွာဖြင့်ယုတ်သိမြန်တို့လက်စုံမို့ရွယ်ရှိခိုးကြကုန်သောပုဂ္ဂိုလ်ပေါင်းတို့သည်လည်းပဲဤကုသိုလ်စေနာတရားစွာတို့ကြောင့်ဘိက္ခတိယံခတိအန္တရ
โมยมันดายามติยาพิเรอมตะทุกขังไม่พ้นนิพพานก็ลิ้นเมียนต่อติญญาโดภิญญะลวยยောက်ลวยเมหมอกปุลวยเนจติพิจาบาสิทีละอจินิอยู่จะเมอหังบันติเนิบานังปัจจยันตินะติตระณีนะตหะนวิงกะทีลัง สัมมาทิยามิสัมมาทิยามิปันเตชินเพยสัมมาทิชินเพยอหังตะวิโรติสัมมาทิโรติเนิบานังเนิบานังมะโอมนะมะโอมนะมะติยามะมะติยามะญะนิบังโกญะนิบังปัจจยันตินะปัจจยันตินะโลลาตองดาตออาภิญโลลาตองดาตออาภิญติตระณีนะติตระณีนะบุทธังตระณังกิสสามิ ธรรมังตระณังกิสสามิ
Tangan Dharanange Sami. Idharana Gondombane. Tahadu Dagawa. Nawinga Dila. Anadi Bada. Adina Dana. Abhyamasriya. Mudawada. Turamiraya. Vigala Bhojana. Nesa Gita. Ozadayana Mahadayana. Nidadaha Gadina. Siddhadha. Nababana Buddhidu. Raidwa. Viharana. Samadhyami. Idame Bonya. Mega Palanya Nada. Kiseyo. Hodu. Idam Bonya Bagam. Labadadana. Bazima. Vidododi. Chene Yako. Sayasakandwinai. Luran Yado. Dhana Gudo. Sauthin Yado. Vila Gudo. Kandangava. Nayo Nabado di. Namyejin Anesa. Sinye do Doka. Oma Bindo Anada. Lekhanayin. Toma Dogo. Sinjin. Tonda Yado. Pawana Gudo di. Menya Punya. Neba Chandago. Lemian Tocha. Yamab Yuya Balo E. Shempeya. Abamati Natambati. Ini. Udawa Ragoza degree Tangdunya. Connect said Lego. The Buddha Labi John Nayani. เนี่ยสักคนเนี่ยนั่นละนั่นท้องสะตรงกูรู้นี่แต่นี่เราอเมริกาดานะจัมมาดานะประวัติเด็ดดามาอเมริกาบ่อยต่อลูกกูไปลูกจากคนนั้นกูต้องไปเชื่อมีดาวจูมีอามามีบ้านมีอาหมู่ท่าเลย นิบามยาอมุทาจีสุยเวจอมมีมีทูเนี่ยแฝงมาแล้วก็ตัวนี้ดูสว่าอุอังกูต่อชูชูตาเตมีเอเตมีมุชเวเอเมชเวเอบังวาชเวไทยมันดีมีตาสุรุเนี่ยอมดาดานะ แต่สังเกตมีอยู่แค่ดวงมาบางสิ่งบิดาคุณต้องมุ่งไปดูจริงเช่นมาเนี่ยดีดอกทีนี้อาจารย์บีเมติอารามยักษ์มหาเวกัตตานยุกะตานยุปาลีดอมันดาชีเด ริยาตุโกสิกขาบิดาอริยาตุโกสิกขาบิดาจำเจ้าบ่าวอริยาตุโกสิกขาบิดาอบิริยาสุเดนามะลีเนนามะลีเนไก่อองนีดะผู้มัสสะพะยาศีมิ่นดอมุกะเดสกะโลอินิยามะอัตตังโกมูยิงโกลั่นจิโลชีอริยออะเทงกีโกเมโกตัมมาทิฏฐิตัมมาติงกะโพตัมมาวาสะตัมมากัมมันตะตัมมาอาสีโมตัมมาเวโมตัมมาตะฏิตัมมาตัมมาดีสุเดเมกะเฉปาโก
อริยธรรมလို့ခေါ်ပါလေမိခင်ရှင်ပါကိုဘာလို့ခေါ်ပါလေအရိယဓမ္မအရိယတို့ရဲ့ဥစ္စာအရိယဖြစ်သောပုဂ္ဂိုလ်များဤအမြဲမပြတ်နေထိုင်သောအိမ်လို့လည်းခေါ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရှင်ဒီအရိယာတို့ဟာမာဝဲကတန်ယုတ်တဲ့ကဘောဇင်ကတန်ယုတ်ဆိုတာရှိဘောဇင်ကတန်ယုတ်တဲ့ကဒီအရိယာတို့လို့ခွဲထွက်ပြီးတုတ်လေးတစ်ခုတန်ယုတ်ကတော့ဘောဇင်ကတန်ယုတ်အဲ့ဒီဘောဇင်ကတန်ယုတ်တဲ့ကအရိယာသုတ်ဆိုတဲ့သုတ်တန်လေးတွေခွဲခွဲထားဒီအရိယာသုတ်တန်ထဲမှာဘုရားရှင်ကိုဘုရားရှင်ကညံတော့ငါဘုရားတရားဟောမယ်နားထောင်ကြတန်တရာဘုံတကွေးမှာဘုရားရှင်သာသနာမှာဆုံတွေ့ခွင့်ရကြတဲ့ပုဂ္ဂိုလ်တွေကအရိယာသူရာကောင်းတရားကိုနားထောင်နိုင်ခြင်းအရိယာသူရာကောင်းတို့ရဲ့အကျင့်ကိုကျင့်သုံးနိုင်ခြင်းအရိယာသူရာကောင်းတို့ရဲ့အသည့်ကိုသိကြည်နားလည်တွေ့မြင်ထားခြင်းလို့သုံးမျိုးသုံးမြန်သုံးစားရှိတယ်ဉာဏ်ပတ်တဲ့အရိယာတပည့်သာဝကတို့သည်ဘုရားပြည့်စကားအရိယာသူရာကောင်းကြီးတို့၏ဟောဘောညွန်ပြအပ်သောတရားတော်မြတ်ကိုနာယူတတ်ဖို့ကသိရည်ကြီးတယ်တဲ့တရားနာယူတတ်ဖို့သိရည်ကြီးတယ်ပေါ့ဟုတ်တယ်လားဘာဖြစ်စီတတ်တဲ့တရားလဲလို့မေးတော့အရိယာဖြစ်စီတတ်တဲ့တရားအရိယာဖြစ်တဲ့နီးအရိယာဒီကျင့်သွားပြီးတော့အဲ့ဒီအရိယာသူတော်ကောင်းတွေကပြန်ဟောပေးခဲ့တဲ့တရားအရိယာဖြစ်နည်းတရားလို့ဆိုတယ်ပေါ့။ဘာတရားတဲ့လဲ။တရားဟောတရားနာပုဂ္ဂိုလ်တွေကတို့အရိယာဖြစ်ခြင်းနေရတဲ့ပုဂ္ဂိုလ်တွေကြီးပဲ။အရိယာဘဝကိုလိုချင်တဲ့အရိယာတရားကိုသိလို့တဲ့အရိယာဖြစ်ခြင်းတဲ့။အရိယာဖြစ်မှလည်းအပေတကာပိတ်တော်မှာကိုဤတော့ဘုန်းကြီးတို့ဗုဒ္ဓဘာသာတိုင်းဗုဒ္ဓဘာသာတိုင်းကဗုဒ္ဓဘာသာသာနာတော်မြတ်ကိုကိုယ်ကိုယ်ဝင်ရတဲ့ပုဂ္ဂိုလ်မှန်နေများတို့ကဘုရားရဲ့အဆုံးအမတည်းမှာအထွတ်ထိပ်တရားတော်သည်အရိယာအရိယာဖြစ်ရင်လောကမှာတန်ត្រာလံခီရက်သွားပြီတမဲတဘုဖြစ်တဲ့သောတပတ္တိမဉ္ဇဉ်ဖူညာရက်သွားသောပုဂ္ဂိုလ်ဟာခยีနာသောပုဂ္ဂိုလ်ဖြစ်သွားပြီဟုတ်လားတမဲတဘုမှမရသေးဘူးဆိုရင်ခยีသွားပုဂ္ဂိုလ်ဖြစ်နေသေးတယ်ဘုန်းကြီးတို့ရောတရားဓမ္မများရောတသံတရားလုံးမှခยีသွားဖြစ်နေလာခဲ့တဲ့အချိန်ဒီရစ်ဒီလာဒီဘဝဒီနည်းလာများကြီးလာဒီနေရာမှာဥပမာလေးတစ်ခုကိုနည်းနည်းလေးထည့်ပြီးတော့ပြောလိုက်မယ်တို့မြတ်စွာဘုရားရှင်လက်ထက်တော်တုန်းကသူမိတာဆိုတဲ့ဘယင်သမီးလေးတယောက်ရှိဘယင်သမီးလေးသူမိတာသူမိတာဟာမြတ်စွာဘုရားရှင်ရဲ့အဆုံးအမတရားတော်မြတ်ကိုလိုင်းနာကျင့်သုံးခွင့်ရခဲ့ဘုရားကဘာတရားတွေဟောပေးလိုက်သလဲဆိုတော့လောကကြီးကိုကြောက်เสียလောကဟာကြောက်เสียကောင်းတယ်
လူလောကဖြစ်စီနတ်လောကဖြစ်စီဗြဟ္မာလောကဖြစ်စီဘယ်လောကမဆိုးယုံနံလောကကြီးဒီကြောက်เสียကောင်းတယ်ဘာဖြစ်လို့ကြောက်เสียကောင်းတယ်လောကကြီးကိုရရှိထားတယ်လို့မေးတော့ဒီလောကကြီးကိုတတ်မဲ့နှစ်သက်တွေ့တာနေတဲ့ကာမအာယုံကြောင့်ပဲတဲ့ဘာကြောင့် အဲ့ဒီကာမအာယုံယူပါယုံတတ်တာယုံခန္ဓာယုံယတ္တယုံဖောဋ္ဌပါယုံဆိုတဲ့အာယုံ၅ပါးကာမဂုဏ်တရားတို့ပေါ်မှာအမြင့်မှတ်ပြဆွဲလန်းကန့်ညှိပြီးတော့နေကြခြင်းကြောင့်တဏ္ဍဝါတွေဘာဖြစ်နေကြတယ်လဲလို့မေးရင်စင်ရဲနေကြတယ်တဲ့ဘာဖြစ်နေကြလဲစင်ရဲနေကြပါဗျာဘုံဘဝပေါ်မှာတတ်မဲ့နှစ်သက်ဆွဲလန်းနေတဲ့တဏ္ဍရဲ့ဆွမ်းအားပေါ့ဘာရဲ့ဆွမ်းအား မိတိယမဆိုအာယာယတဲ့မြင်စရာမန္တမြဒီကိုတတ်မဲ့ဆွဲလန်းကြားစရာမန္တမြဒီကိုတတ်မဲ့ဆွဲလန်းနန်းစရာမန္တမြဒီတတ်မဲ့ဆွဲလန်းစားစရာမန္တမြဒီတတ်မဲ့ဆွဲလန်းတွေ့တိစရာမန္တမြဒီကိုတတ်မဲ့ဆွဲလန်းပြီနေတဲ့အဲ့ဒီတဏ္ဏအာယုံတို့ကြောင့်ပဲတဲ့ဖုရားကကာမတော့ကာမတော့ဇာယတိသောကောကာမတော့ဇာယတိဘယံကာမတော့ဝိပမုဒ္ဒလာနတိသောကောကုတော့ဘယံ ဒါနာယဇာယတိသောကောဒနာယဇာယတိဗယံဒါနာယဝိပမုဒ္ဒတာနတိသောကောကုတောဗယံကာမဂုံအာယုံဆိုတဲ့ဒနာအာယုံတို့ကိုလက်သမွေးမြူလျေရှိကြကုန်သောပုဂ္ဂိုလ်မန္တမြတို့သည်သောကကိုရင်ဝယ်ပိုက်ပြီးလောကအလယ်မှာသောကသည်ဖြစ်ကအလောင်းထမ်းပြီးတော့ပြင်းနေကြလေဟောယ၏ သောကကိုရင်ဝယ်ပိုက်ပြီးပြီးနေကြတဲ့ဆိုပါလားကာမတော်ဇာယတိသောကောကာမတော်ဇာယတိဗယံအဲဒီကာမဂုံအာယုန်ဤပေါ်မှာမြင့်မတ်ပြတ်နှစ်သက်ရှင်ပြုံပြုံဝိပ္ပိနေကြကောပို့ထူစဉ်လူမိုက်တို့သည်ဘေးတဲ့အိုဘေးကမလော့မြောက်နိုင်နာဘေးကမလော့မြောက်နိုင်သေဘေးကမလော့မြောက်နိုင်ပါပဲနဲ့ဘေးတဏ္ဍာရံဆိုဆိုမန္တမြတ်တို့နဲ့အမြင့်မတ်ပြတ်ရင်ဆိုင်ပြီးတော့ဒုက္ခရောက်နေကြတယ် ကာမတော်ဝိပမုဒ္ဒတာနတ္တိသောကောကုဘကုတော်ဘယံအဲ့ဒီကာမဂုဏ်အာယုန်တို့ကိုပြန်သီးခံပြီးတော့ဆွန့်လွတ်နေတဲ့ပုဂ္ဂိုလ်မှန်သမျှတွေဘေးလည်းမဖြစ်တော်ဘူးသောကလည်းမဖြစ်တော်ဘူးတဲ့ငြင်းတယ်အာယုန်ကိုဆွန့်လွတ်နေတဲ့ပုဂ္ဂိုလ်မှန်သမျှတွေငါဗျာအာယုန်ကာမဂုဏ်တို့ကိုဆွန့်လွတ်နေတဲ့ပုဂ္ဂိုလ်တို့သည်သောကငြင်းတယ်ဘေးတွေငြင်းတယ်ခံပြီးတော့ ဒါနာယဇာတိသောကောဒနာယဇာတိဘယံအဲ့ဒီအာယုန်လေးပေါ်တတ်မဲ့နေတဲ့ဗျာဒနာတရားကြောင့်ဘေးဖြစ်တယ်ဒနာတရားကြောင့်သောကတွေဖြစ်တယ်ဒနာအာယုန်တို့ကိုဆွန့်လွတ်နေကြကုန်သောပုဂ္ဂိုလ်မှန်သမျှတို့သည်သောကလည်းမပြတ်ဘေးလည်းမပြတ်ဘူးကွယ်တော့လို့လောကကြီးကိုကြောက်စရာအနေအပြင်ဘဝတန်လာကြီးကြောက်စရာအနေအပြင်ဟောပေးလိုက်သည်ရှိတော်ပင်ကို တဏ္ဍာဆွမ်းအပညာဆွမ်းအကြည့်ပြဝါနဲ့အမျိုးသမီးလေးရာဖျားရှင်ဆုံးမနဲ့တွေ့တဲ့သိရှိတော်ဘရုံမှာကြာဝင့်သည်နေရောင်နဲ့မတွေ့ချိကနခဏခင်လေးမှာမတွေ့ချိခင်လေးမှာငုံပြီးတော့နေကြရတယ်နေရောင်နဲ့တွေ့ချိလိုက်ရောဘရုံမှာကြာဖို့လဲတော့တဲ့တပြေးပြေးတပြေးပွင့်ဖူးပြီးတော့လာခဲ့ရသလိုဘုရားရှင်တော်မြတ်ဘုရားရှင်ဟောပေါ်ညွန်ပြတော်တရားတော်မြတ်ကိုနာယူမေတ္တာကွန်ရခဲ့တဲ့သူမိတ
ဖျားရှင်ပြောလိုက်တာမှန်လိုက်တာတန်တရာမသာမင်းကြီးကနမောဇီအတဲဟင်တိန်အော်တန်တာလောကထဲမှာအဖန်ဖန်ထက်တာကြီးမားများစွာတိခဲ့ရတာဒါကြောင့်ကိုဒီအယုံတွေကိုမဆုံးလှနိုင်လို့စီးရင်နေကြရပါဘောလားဖျားပြောတာမှန်လိုက်တာဖျား သူစိတ်ထဲမှာရာအဆုံးမလေးတွေကိုနှလုံးသားနဲ့လက်ခံလိုက်ပြီပေါ့ပါနဲ့လက်ခံလိုက်ပြီနန်းတော်ကိုပြန်လာခဲ့တယ်မိဘနှစ်ပါးရဲ့တူတဲ့တော့သမီးကလည်းဖြစ်လိမ္မာရေရှားတဲ့သမီးလေးလည်းဖြစ်မိဘနှစ်ပါးတို့သည် သမီးကိုသမီးကလေးကိုမျက်နှာရည်တကြီးကြီးနဲ့
เจ้าหมู่ตาล้วนเลยยะเนี่ยสิทธิ์แท้มาတော့မတင်မကြဘာဖြစ်လို့လဲလို့ဆိုတော့အနိကရတ္တမင်းသားတို့မင်းသားလေးဖြင့်စိစ္စပြီးဖြစ်နေတယ်မိဘချင်းသဘောတူထားပြီးတော့ကြောင်းလန်းထားခြင်းဖြစ်နေတော့တမိလို့တဲ့ပုဂ္ဂိုလ်ကလည်းပဲ ဘုရားရှင်အစိုးမတရားကိုနာယူမှတ်သားလိုက်တဲ့အချိန်ကစပြီးတော့ယရနာသုံးပါးနဲ့နေလိမ့်ရှိဘုရားရှင်နဲ့ရန်တော်ရှင်မြတ်တွေကိုဆွမ်းလောင်းတဲ့ဆွမ်းရှင်မြတ်ပြလောင်းလို့လေကိုယ်တော်ရေစက်ဘယ်နဲ့သစ္စာမြတ်ပြရှိပြီးတော့နေတယ်တနည်းတော့မိဘနှစ်ပါးထံကိုအနာကအဖေတို့အမေတို့ဒီကနေ့ဖေတို့အမေတို့ဒီတဲ့သမီးပေါ်မှာ ရှိရှိကင်းကင်းနာနာယူရပြီးတော့နေကြတယ်တနေ့နေ့မှာအဖေမေတို့ဟာသမီးနဲ့တကောင်ဟောဒီနန်းတော်ကြီးကိုပြက်ပြီးတော့နိုင်ဝါဇံကံတော်ကုန်ကြလိမ့်မယ်နိုင်ဝါဇံကံတော်ကုန်လေကုန်သေးရှိတော့သမီးဘဝဟာအထီးကျန်ဖြစ်နေမယ်အမေတို့သမီးကိုဖေတို့သမီးကိုခွန်းလပ်ပါနော် သမီးသာသနာတော်တဲကိုဝင်ရောက်လိုပါတယ်လောကီမှာလောကအာယုံကောကီအာယုံကာမဂုဏ်တရားတို့သည်အစိတ်ကိုမြို့ထားသောတတ္တဝါတူလိုပဲလောကီအာယုံတစ်ခုကိုဆွေးမထားလိုက်ပြီးဆိုမှပြင်အာယုံကရက်ပတ်ပြီးတော့ဖားကောင်းလေးကိုငွေကညှို့ထားတယ်လို့ပဲ မွေရန်သူကဖားကိုညှို့ထားတော့ဖားလေးဒီဘယ်လိုပြေးပြေးလို့မရတော့ဘူး။နောက်ဆုံးမှစင်းပြီးတော့လေပင်စင်းပြီးတော့ပြေးလိုက်ရတယ်လို့သတ္တဝါတွေကလောကီအာယုံကာမဂုဏ်အာယုံတို့ကိုလိုက်စားပြီးနေကြတာပုထုရှင်မသမ္မာတို့ဒီသိမင်းတဲ့တဲမှာသိမင်းရဲ့ပါဇာတဲမှာဝါမျိုးခံကြရလိမ့်မယ်။သမီးဒီလောကီအာယုံကာမဂုဏ်တွေကိုကြောက်လာကြီး တာသနာတဲ့ကိုဝင်ခွင့်ပြီးတော်မူပါလို့၆ထားလीတော့မိဘနာပါကိုလက်အိုးလေရှင်းပြီးတော့တရအူးတင်နေတယ်အမေလုတ်တဲ့ပုဂ္ဂိုလ်နဲ့ချစ်ချင်းအမေကသမီးလေးလက်ကိုဆွဲပြီးတော့သမီးငါသမီးစိတ်မကူနဲ့လीတာသနာတဲ့ရောက်တဲ့ကအသက်ရွယ်ကြီးမှာတာနာတဲ့ရောက်နေတာသမီးရဲ့ လောကီယာယောကမကုံဆိုတာငယ်ဝဲစဉ်တော့မှခံစားမှာကောင်းတယ်ငါသမီးကိုအနိကရတ္တမင်းသားကလေးနဲ့စုလျာရက်ပတ်ရောအမေတို့စီရင်ထားပြီးဖြစ်ပါတယ်အနိကရတ္တမင်းသားကလေးကိုပေးရတဲ့အကုန်လို့စီမံပြီးဖြစ်တယ်သမီးအမေတို့ဖေတို့စကားကိုနားထောင်ပေးပါခေါင်းခါတယ်ဘယ်လိုမှနားရှာလို့မရတော့ အနိကရတ္တမင်းသားလေးကိုလှမ်းခေါ်လိုက်တယ်။သင်ရမိဖုရားအလောင်းကိုလာပြီးတော့မြေကြီးပါလာပြီးတော့ပြုပြင်ပေးပါ။ကျမတို့တာဝန်တော့ကုန်းပြီရှင့်တာဝန်ပဲရှိတော့တယ်။လာစမ်းပါဆိုပြီးတော့လှမ်းခေါ်လိုက်တယ်။တမေလောင်နိကရတ္တမင်းသားလေးရောက်လာတော့အနာကနမလာထပါ။လောကမှာသင်အလိုကြဖြစ်စရာမယ့်အတင့်ကိုတောင်းကြံတဲ့ဒီဝိမိဖုရားကြီးဖြစ်ကိုမြောက်သားပေးမယ်။ တဲ့လို့ရှင်တဲ့ကုသိုလ်မန္တန်များတွေငါအကုန်လွတ်ခွင့်လွတ်ပြုလုပ်ခွင့်ပေးမယ်။ဟောဒီနိုင်ငံဒီမှာအရာလေးမိနစ်တာမန္တကြီးဆောက်ပြီးတော့ဘုရားဘုရားတန်ခါတော်တွေလူကျင်သလားလှူစမ်းမောင်းတော်ခွင့်ပြုပေးမယ်။ဒါနဲ့မှစိတ်တန်းကြသာသနာ့ပြုလုပ်ငန်းလေးကိုပြုလုပ်နိုင်ရတဲ့မောင်းတော်စီစဉ်ပေးမယ်။ခေါင်းခါတယ်။အနိကရတ္တမင်းသားလောကမှာ ကိလေသာတရားတွေထုထက်သောပုဂ္ဂိုလ်တို့ကိုကာမဂုဏ်အာယုံတို့ပဲမြူဆွဲလို့ရလိမ့်မယ်။ကိလေသာအာယုံတွေကိုစိတ်မဝင်စားတဲ့ပုဂ္ဂိုလ်ကိုဘယ်လိုမြူဆွဲပင်ညာတော်လဲဘယ်လိုချောက်ချောက်ဘယ်လိုမြောင်မြောင်မြောက်ပင်မြောင်ညာတော်လဲပဲမမြောက်တော့ဘူးချောက်ပင်ချောက်ညာတော်လဲမချောက်တော့ဘူး။ကျွန်ုပ်ဒီဖယားရှင်သာသနာတော်ကိုဝင်ယူလို့တဲ့စိတ်မှတပါပါမှမရှိပါဘူး။ ညမအဂိအာယုကာမဂုဏ်လေးခံစားလဲအောင်ပေါ်ပြီးတော့မှအသက်ကလေးကြီးမှ
ตาธนาเรก็วนยอกอยู่ว่าวนยอกเลยโลกิอายุกามกองสุนังไงเวดอเช่นกาลามะขันธ์มะกองเนี่ยนมะเยโลกาจีบะลောက်เปาะเสียกองเลยบามาโลเลติมะจีปิสุนัยดามะเปาะบาเนี่ยไอ้นั้นโลกาจีอ่ะเฉเสียงละชวยเนี่ยละมีเนี่ยชวยนีเนี่ยละชวยเนี่ยเมียแกดอตื่นเนี่ยเดตินนมะเนี่ยบังดอตุติโลกามาบะลောက်จีมาเลยมะละเมงคลาซองบอยนันเตบอยยินปิโลเดขะนาเลยว่าเบลอขันธ์ลิมะละ นมาสิ้นซะไล่ซ้ําบาโลมิ้วซวยเป็นญาณต่อแลก้องเบ้ขาเดนาวซ้องดอกอัจฉินีอนิกะระตะเมตตาเดโลกะมาเปาะชวนจีนสู่เรอายุเตยานุติกิริตาอายุกิริตาบัลลุริวินปูปิดอเนตอปกโกอัตตะแลขันธ์ตาเตยาผิลิเมกิริตาบัลลุริวินปูกวนมะยะดอปกโกตานะมาเบรอมา ဒီအာယုံတော့ကိုစဉ်းစားလိမ့်မယ်မဟုတ်လောကမှာအမောင်လို့လဲခန္ဓာကိုကြည့်လိုက်စမ်းအမောင်လို့လဲရခန္ဓာ၅ပါးယုံနံဓမ္မသင်္ခါရတရားတို့တည်းအမြဲတမ်းပြည့်စည်နေတယ်ဒီနေ့အသိခန္ဓာကိုကြီးကချော်တယ်လတယ်လို့ထင်နေတယ်မြန်မကြခင်ကခန္ဓာကိုကြီးယွင်းယော်ပြည့်စည်ပြီးတကလာတရေပြည့်တယ်တလာပြည့်တယ်တနေ့ ရင်ယောမိခန္ဓာကိုယ်ကြီးဖွာကြီးပုံစံဖြစ်ပြီးတော့နောက်ဆုံးမှာယောဂာတွေတပုံကြီးဖြစ်ပြီးသေဘဝင်ရမယ်ခန္ဓာကိုယ်ကြီးပါဘယ်မှာလဲချောစရာဘယ်မှာလဲလှစရာဘယ်မှာလဲခင်စရာဘယ်မှာလဲတွေ့တာစရာဘယ်မှာလဲမောစရာအပုပ်ကောင်ကြီးကရုပ်ဆောင်ထားနေရုပ်ဆောင်ထားတာပါအမောင်လူနေအနိကရကမင်းသားစဉ်းစားပါ ကျွန်ုပ်ခန္ဓာကိုယ်ကြီးကအပြင်ကအရေးတို့အရေးပါလေးကဖုံးလွန်ထားလို့သားလျင်ချက်စရာခင်စရာကျင်နာစရာလို့မြင်တွေ့နေတာပါအဲ့ဒီအရေးတို့အရေးပါလို့အကုန်လုံးခွာချပြီးတော့ထားကြည့်လိုက်စမ်းပါဘယ်မှာလဲလှပါဦးမလဲဘယ်မှာလဲချောစရာဘယ်မှာလဲမမောစရာသွေးတွေလင်းကျန်းပြီးတော့ပုံပြဆန်းပြနွားကောင်ကြီးကိုအတင်းအဓမ္မအရေးတို့အရေးပါကိုခွာထားပြီးတကယ်တော့အမောင်လို့လင်းတဲ့ ခကြံကြံလေးဥပမာတို့ပြောပြမယ်နားတော့နောက်ကနွားထီးပေါင်းအကောင့်တစ်ဆဲလောက်လိုက်လာနေတယ်နွားမှတကောင်ကရှိကပြေးနေတယ်လူတို့သည်အဲ့ဒီနွားမှတကောင်နဲ့ပြေးပြီးတော့နေတဲ့ခဏလေးမှာနွားထီးကြီးတွေကအမြင်မပြတ်တော့ကတန်းလိုက်နေကြအဲ့ဒီနွားမကြီးတရားကိုလူတယောက်သောပုဂ္ဂိုလ်ကချင်းချင်းဖမ်းပြီးတော့တကယ်လို့မှအရင်တို့အေးပြားကိုခွာပြီးတော့ထားလိုက်စမ်းအ အားလုံးအရင်ပြားဒီခွာပြီးတော့ဒီတန်းလွတ်လိုက်ညာအောင်မောင်လို့လင်နောက်ကပါလဲနော်ဒီအကောင့်တစ်ဆင်းတစ်ဆင်းတို့ဒီချစ်ချင်းနီရဲပြီးတော့အကောင့်ကြီးကိုမျိုးလန့်ပြပြီးတော့ပြေးသွားကြလိမ့်မယ်။ဘာဖြစ်လို့လဲ။ကြောက်စရာပုံစံနဲ့ဖြစ်နေလို့နှစ်သက်စရာမရှိတော့ဘူး။ဟောဒီခန္ဓာကိုယ်လည်းဒီလိုပေါ့အမောင်လို့လင်ရဲ့။ဒီခန္ဓာကိုယ်ကြီးကအသင်ကအရေးထူးအရေးပါလိမ့်မှာတဏှာခါလေးလင်
ောင်လူလင်ရဲ့ဝိဇာမျက်လုံးအရိယာမျက်လုံးတွေတက်ပြီးတော့ဖယားချင်းမင်းတော်မူတဲ့တရားမျက်လုံးကိုတက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟောဒီလောကကြီးကဘယ်မှာလဲตายရစီရဘယ်မှာလဲမမောစီရမရှိတော့ဘူးလေအမောင်လူလင်ရဲ့ညာနဲ့ကြည့်တဲ့ဆံမှာအမောင်ခန္ဓာကိုယ်ကြီးဘယ်မှာလဲငါသေးဘုဒ္ဓဘုရေပြည်ပြီးတော့နေတဲ့အသားတို့တွေအသားတွေအကောင်လုံးရှိရတဘုံဝင်လာအကျော်တွေပုံးလဲအကျော်ဥသိင်းဥပ္ပနှလုံးအစောပထဝီတက်နေစအာဘောဒံဆနမသဲချေတလေပြည်သွေးအစေကြီးကြီးငယ်တို့ပြည်ပြည့်ကြပြီနဲ့ခန္ဓာကိုယ်ကြီးပါအမောင်လူနေရဲ့ညံလက်ကြည့်ပါညံလက်ကြည့်ပါဘယ်မှာလဲတာယာစီယာဘယ်မှာမမောတာကြည့်လိုက်မအောင်လို့သူ့ရဲ့ခန္ဓာကိုယ်ကြီးကိုညံနဲ့ပို့ပြီးပြတော့အနိကရတမင်းသားခမရဘာမှဘာတို့ကပြန်ပြောလို့မရတော့ပါဘဲနဲ့ယောက်ကမဖြစ်တဲ့မိဘနှစ်ပါးကိုတောင်းပန်ပြီးတော့အမေတို့ဖေတို့ကျွန်တော်ခွင့်လက်ပါလေနမလေးသူပင်တာကိုခွင့်လက်ပေးပါသို့အတွက်ကျွန်တော်ဂုဏ်ယူပါတယ်သူသာသနာ့လေးဝင်ရောက်လူကဝင်ရောက်ပါစီတော့ကျွန်တော်ကိုယ်တိုင်စီစဉ်ပါမယ်ဆိုပြီးတော့ဘုန်းကြီးတို့တရားရမတဲ့ဘရင်သမီးလေးနော်တာမာပုဂ္ဂိုလ်မဟုတ်ဘူးဗျာသာသနာ့နဲ့ဝင်ရောက်ပြီးကမထမ်းကြီးအားထုတ်တဲ့ယဟန္တာထေဒီမှဖြစ်သွားချာတယ်။သူ့မိသားထေဒီဆိုပြီးတော့သာသနာမှာအလွန်အလွန်ကြော်ကြားခဲ့တဲ့ပုဂ္ဂိုလ်။အဲ့ဒီပုဂ္ဂိုလ်ကြီးဟာဘာကိုစစ်ဆုပ်ယွမ်းချခဲ့လဲ။ကြည်တာလောကီအာယုကာမဂုဏ်တို့စစ်ဆုပ်ယွမ်းချပြီးတော့တန်တရာကြီးကိုတဘဝတခန္ဓာကိုယ်ကြီးကို
ဆုံးလာပြီးတော့တတန်တရားလို့ငင်းအောင်ကြိုးစားလာခဲ့တဲ့မဟုတ်လားဒီတစ်ဝက်တခဏလေးမှာမဆုံးနိုင်တဲ့ပုဂ္ဂိုလ်တွေတတန်တရားလုံးအတွက်ဒုက္ခမီးတို့ပဲလုံခြုံခံရလိမ့်မယ်လीအဲ့ဒီအကြောင်းလေးကိုဒီနေ့ဘုန်းကြီးတို့တရားဓမ္မများတန်တာထဲမှာအရိယာဖြစ်တယ်အရိယာဆိုတာဟာစိတ်ထားဖြူစင်မြင့်မြတ်သောပုဂ္ဂိုလ်တို့ရဲ့အလုံးမဟုတ်လားဖြစ်ပါဘူးခင်ဗျာအေးစိတ်ထားဖြူစင်မြင့်မြတ
ဖယားမြတ်စွာကရှင်သာတော်ရှင်သာမီးတို့လောကမှာငါဘုရားရဲ့ဆုံးမတရားတော်မြတ်ကိုလိုက်နာကျင့်သုံးခွင့်ရတဲ့ပုဂ္ဂိုလ်မှန်သမျှတို့သည်စိတ်ထားမြင်မြဖြူစင်သောပုဂ္ဂိုလ်များတို့လည်းကျင့်သုံးနိုင်တယ်သူမိတာအမျိုးသမီးလေးဟာလောကီအာယုကာမဂုဏ်တွေကို တည်ရမကြဘူးဒီအာယုံတို့ဟာအိမ်မက်ကြီးလို့မြင်တယ်အိမ်မက်တဲ့မှာတငယ်ချင်းညောင်များသွားတို့နဲ့ဝိုင်းပြီးတော့စားပွဲစားကြပျော်ပွဲစားကြဖြတ်ခင်းနိုးကြလာတော့မရှိတော့ဘူးအော်အိမ်မက်နဲ့ကြည့်လိုက်တာတငယ်ချင်းတွေညောင်များသွားတို့ပဲငါပျော်ပွဲစားနေတာတကယ်စားနေတာမဟုတ်ပဲအိမ်မက်မက်နေတာပါလားလို့နိုးလာတကမြင်ရသလိုကောက်ရိုးမိလို့ပဲ ကောက်ရိုးမိလေကချစ်ချင်းမိမြဲတဲ့ကောက်ရိုးမိပါဖြစ်တယ်လောင်းလိုက်တာဟိုနေဘုရဲ့လောင်ပြီးရင်မရှိတော့ဘူးခဏလေးလောင်ခွေးပင်မာလေးတကောင်ကအယူကဲကြီးကဲ့နေတယ်လို့ပဲခွေးပင်မာလေးအယူကဲကြီးကအသားထွနှုန်းနှုန်းနဲ့တန်ခါရည်လေးကိုအသားမှာကန့်နေတဲ့အသားလေးမပြောပါအသားလေးဒီကိုတန်ခါရည်ထိတဲ့ကောင်ကအသားထွနှုန်းနှုန်းကိုကဲ့ကဲ့ပြီးတော့အဲ့ဒီခွေးမာတေးပြီးတဲ့ပိန်ချုံပြီးတော့ တိဝဲဝင်သွားရတယ်လို့ပဲအယုခက်ကပ်ပြီးတော့လောကမှာကာမဂုဏ်အာယုဆိုတာခွေးမာလီအယုခက်ကိုက်နေတယ်လို့ပဲဆန်းငါကြီးကိုတောင်းနေတဲ့နွားတွေလို့ပဲတောင်းလေတောင်းလေငတ်မပြေဘူးဆန်းငါကြီးတောင်းတဲ့နွားကဲ့သို့ပဲလောကကြီးဟာပြီးတော့ကြီးကံတကောင်းသည်အသားတက်ကိုရပြီးတော့ပျော်လာခဲ့တယ် အသားတို့နှလုံးကိုက်ပြကြီးကနာအာအာအာနဲ့ပျော်ပြီးလာကြတယ်။ဘာဝန်းကြီးကကြီးဒီကမြင်လို့အဲ့ဒီအသားလိုကိုက်လာကြီးကန်းကိုဝိုင်းပြီးတော့ဟိုကစိတ်ကြဒီကစိတ်ကြဟိုကကိုက်ဖဲတဲ့ကိုက်ဖဲနဲ့အသားတို့ပြုတ်ကြမှသာလေလွတ်ထွက်ပြေးလို့လွတ်သွားတယ်လို့ပဲ။အေးကာမဂုဏ်အာယုဆိုတာကြီးကန်းကြီးဟာအသားတို့ကိုက်ခဲလာတဲ့ကြီးကန်းကြီးလို့ပဲ။အာယုံကြောင့်ဒုက္ခရောက်သွားချတာစတဲ့။ ဥပမာဥပမေယလေးတွေကိုနှလုံးသွင်းစင်ခြင်းပြီးတော့တကယ်ရှေ့သူတော်ကောင်းတို့သည်ဘဝကိုဖာဖြစ်ကြတယ်ဆဲဆုပ်တယ်ယွမ်းချတယ်ကြောက်ရွံ့တယ်စစ်စို့ယွမ်းချကြောက်ရွံ့သွားတဲ့တွေ့တာတန်တရာကြီးကိုဘေးလို့မြင်ကကမ္မဒအာယုံတို့ပြန်ကြိုးစားလို့မဲ့အသေးသေးပုံသေးသေးရပြီးတော့ဒုက္ခအဆုံးကိုယုံထက်ကုန်ရတယ်မဟုတ်လားအဲ့ဒါဟာဘယ်လိုပုဂ္ဂိုလ်တို့ရဲ့အလုလဲမိရင် အရိယာဒရှိသောပုဂ္ဂိုလ်များရဲ့အလို့ဟုတ်တယ်လားဒီနေ့ကမ္မဋ္ဌာန်းတရားတွေကိုနာယူမသားကျင့်ကြောင်းပွားများကုသိုလ်ကောင်းမှုလေးတွေကိုဘယ်လိုအာရအလူချင်းမိသားစုများဓမ္မဒါနကုသိုလ်လူချင်းမိသားမျိုးတွေဟာမိမိတို့ရဲ့ခြာဝေဒါသောပြည့်စုံထုံးနှုတ်ပြီးတဲ့သာသနာတော်မြတ်ကြီးကိုပင်ကန်းစွာကြလူတန်းပြီးတော့သာနာပြုကုသိုလ်ယူနေကြတယ်ဒါပဲအကျိုးငါဒီကုသိုလ်ကောင်းမှုတွေပြုလုပ်နေကြပါလိမ့်
ပါဒကံပိတ်ရှင်လို့ပေါ့ပါဒကံပိတ်ရှင်လို့အဘေဒကံပိတ်တဲ့အတိတို့ညင်တို့လေးဒီပေါ်လွင်ခွင့်ရသွားပြီဆိုရင်သူကခေတ္တကဏအလေလာရကြမနှက်ဘူးလားမနှက်ပါဘူးအဲ့တော့ဘုရားရှင်ကရန်တို့တဲ့အရိယာသူရာကောင်းတရားတော်မြတ်ကိုလိုလားတဲ့ပုဂ္ဂိုလ်တို့သည်အရိယာတို့တင်းသောအတိကိုကျင့်ရ၏အရိယာသူရာကောင်းကြီးတို့သည် တတိသံဃောဇဉ်ဓမ္မဝေသံဃောဇဉ်ဝိရိယသံဃောဇဉ်တတိသံဃောဇဉ်တမာတိသံဃောဇဉ်ပါတတိသံဃောဇဉ်ဥပ္ပကသံဃောဇဉ်သာတော့ဘောဇဉ်တရားခွန်နာပါတဲ့ကျင့်ကြောင်းပွားများအားထုတ်တော်မူကြခြင်းကြောင့်အရိယာဖြစ်တယ်ဟောဘောဇဉ်ကဝေဆိုတာဘုန်းကြီးတို့တရားဓမ္မနဲ့ဘောဇဉ်ခွန်နာပါကိုမြတ်စွာဘုရားအချိန်ခံထားပြီးဟောမိပေးတာဘာဖြစ်လို့တဲ့အချိန်ခံထားပြီးဟောတယ်လို့မိတော့ဘုရားရှင်ဒေသသားတွေ
လန်းခုလာလေးရောက်တော့တရားလေးတစ်ခုအနားမှာ၆မှာအပင်ဤတပင်ရှိတဲ့အဲ့ဒီအပင်ကိုမီးပြီးတန်ခါတဲ့လေးတရားကငါးမြားနေတယ်ငါးမြားပြီးနေတဲ့ခါကလာမှာဖယားရှင်ကိုလည်းမြင်လိုက်ရောအသားလေးငါးမြားတန်ခုတဏှာမှာဝက်ပြီးတော့အသားလေးသူမတိကုန်ဆောင်ပြီးတော့ ဘုရားရှိတဲ့နေရာဘက်ကိုဒုလေးတုံးပြီးလို့ရှိနေလိုက်တယ်။ဘုရားအနာကြွလာတော့တန်ရကလေးသင်နာမယ်ဘယ်လိုခေါ်သလဲလို့မေးလိုက်တယ်။တပည့်တော်နာမည်ကအရိယာပါဘုရား။ဩအရိယာတယ်လား။ဩသူမဆိုးပဲကို။ဟိဒီဩတာပါရှိသေးတာပဲ။ ဘုရားရှင်နဲ့သူတော်ကောင်းကြီးများကိုတွေ့ရင်သူဖြစ်ရမှာကြောက်ရမှာပြီတယ်။တရိစ္ဆာန်နဲ့တတ္တဝါတွေကိုညှင်းဆဲတပ်ပြနဲ့တန်ငါတဲ့ဘဝကိုဆွံ့လွှတ်ပြီးတော့ဒီချင်းမှာရှင်းချင်းကြောက်ချင်းတရားကိုသူနားလည်သေးတယ်။သူ့ကိုအချိန်ကြီးတော့အော်သူဟာတရားရမယ့်ပုဂ္ဂိုလ်ပဲ။အမောင်လို့လင်းတဲ့မင်းနာမည်ကအရိယာဆိုတော့မင်းအလုပ်တဲ့ပုဂ္ဂိုလ်ကမဟုတ်ဆိုးအလုပ်ကွာတန်ငါတဲ့အလု
Raga. Aria Sura Namashida Boguria, Aria Lu Chintiade. Aria Jelure Boguri. Aria Dura Gonduye. Jinjang Bama Auto, then Lansing and Chinyade. Young Odigale, Arishima, Wine, Bidonija. That's why we are madly Yabido. Among Luli. Then Namega Aria. They below the Aloga Danga there. Sima Bibuwa. Mama, the Bido, Midom Wapia, Sumaro Mapia. Aido, Yashinga. Among Luli. Then you have done a demo, the Dim Megan goes on Yali, man. Ayo Mandamari Bama, the Dili, Tom Bido, Kanako, you are Gaga, Jotongi Luchi, Aguduri, Balame. Aguduri, Balanaga, Yonanda, Mazinga, Radiandu, and Mamiajin, the Bossi, and Roma, and Lakanali, because in the Miambi. Tama with the Adam Bossi, Dovin, don't see any Yame. Mount Lulin. Any demo with Adam Bossi, and Yonanda Mazinga, Radiandu, the Mamiat, the Bori Kanada Golagunya, and Chumbi Rajin, the Chido. Oh, Anisa Kanamuru, Nisa Jani Babola. Doga Kanago, you got Doga Janiba, and then Kanago, and then Jani Babola, Yelu. Kanaga, Tin Shani, then I own never mother Dinya Gabira Gagini, the Chilo. The Mawuda, Tambo, Zini, Jabina, Kanago, you are seeing Doga Winabola that day. See it at Doga, waiting now that I did, and she then didn't be the Josa Adolate, and do that, and worry at Tambo in Pilate. Luna worry at Dimbido, Doga, Wainago, Lutra, Dolly, Doga, the Chido, Doga, Wainago, a son at Villa de Chido, Bidi Dambos in Pekin Yalade, Wuriagadi, Doga, Wainago, Lutra, Songs in Dadeno, Wuri and Doga, Misery, Suya, Wuri and Deha, Doka, Songo, Yotun, eh? Doga, Songo, seeing a Doga, Wainago, Lutra. เวทนาเนี่ยแต่เวทนาတို့ไอ้จုံยิ่งยกติ้งยิ่งကိုဆောင်းယွန်းစွန့်ဆောင်းနေတာဒီဝရိယတန်ဘောတိအဲ့ဒီလုံးလာဝရိယတင်ပြီးတော့ကျင့်သုံးလိုက်တဲ့အတွက်ဒါကြောင့်ဒုက္ခဝေဒနာတွေရာတပြည့်ပြည့်တွေဆိုးရိုးဆိုးရိုးပြီးတော့ငြင်းသွားခဲ့တယ်ဒုက္ခဝေဒနာလည်းငြင်းတော့ဒုက္ခဝေဒနာအာယုန်တို့ကပိဋိတန်ဘောတိဖြစ်သွားကြတယ်တကယ်လို့မှဝန်တာကြည်နူးတဲ့စိတ်တွေတကယ်လို့ပြန်နှံပြီးတော့ဩမြတ
ဘယ်ချမ်းသာနဲ့မှနိုင်စားလို့မရတဲ့ချမ်းသာကြီးပါလားလို့ဝိရိယတန်ဖိုးစဉ်ရဲ့နောက်ွယ်မှာပိဋိတန်ဖိုးစဉ်အာယုန်ကခန္ဓာဖြစ်စဉ်ကိုညင်ကြံသွားပဲတွေ့ရတယ်ပိဋိတန်ဖိုးစဉ်စွမ်းအားလေးတွေကိုခံစား권ရခြင်းကြောင့်ပတ္တိတန်ဖိုးစဉ်ကိုယ်ကလည်းညင်စိတ်ကလည်းညင်ကိုယ်ရင်းညင်စိတ်ရင်းညင်ဤပိဋိပတ္တိကာယပတ္တိစိတ်ဓာတ်ပတ္တိတွေဖြင့်ကိုယ်ညင်စိတ်ညင်အာယုန်ကခန္ဓာကိုယ်ထဲမှာဝေဒနာလေးကိုတမာရီတရားကလည်းထပ်စင်တည်ငြိမ်တော့အင်္ဂလိပ်ဖြစ်ဖြစ်နဲ့မဲနဲ့ကိုက်နေတယ်ခန္ဓာဖြစ်ခြင်းဖြစ်ခြင်းသဘောလေးကိုတမာရီတန်ဖို့စဉ်အာယုံဆွမ်းအားလေးရှိနေခြင်းတော့ဖြစ်ဖြစ်နဲ့မဲနဲ့ကိုက်ရင်ကိုက်ရင်ကိုက်ရင်နဲ့ဒ
Doka wina bawa tu ka wina bawa pola dah wina mandi ada lulus sudah ubah kata mazin. Ubah kata mazin wina mandi ada siapa yang siapa dah wina nak golai malai. Cantai cantai ni wina nak golai malai. Wanah dia nak golai malai. Wanah dia nak golai malai. Alu pola dah wina mandi ada golai lulus bido. Ni itu ayun aku pipi nama nak kaya ni. Tengah ubah kanya tu ubah kata mazin anu lama ni ni pih. อนุโลมัญญังก็จะได้ปุญญาปุรุษินอนวยเปญผิดๆเดโมผิดๆเดส่งทวาลุผิดๆเอส่งก็จิตุปิสัตตะกรรมอนุโลมัญญังติก็จะได้ปุญญาโกไสปุรุษินอนวยเปญปิดอริยะเนเปยောက်ทวาฉะเดอริยะเนเปโกเอนะลุอายุอสิ้นสิ้นนี่อสิ้นสิ้นนี่ตรงตาสิญญ์ปิ๊ดเมญญ์ปุญญ์ปอทวาดาบ่ลุพะยาจิงก็ตะติตัมโมเตนตะมาวุฒะวะละมะนะวุริยะตัมโมเตนปิฏิตัมโมเตนปะติตัมโมเตน ตามารีตามาตะอุเบกะตามโพธิ์ตะนะโพธิ์เตยังกูไม่ดอมูลได้ติคากาละมาอ๋อเตยานายุเมตตาแลจีจองกูชีจองตังฆาโรชิเมญเนี่ยเตยะณะลงติเมสวะเปอสุมะเตยะรอเมกูเมกิญเจมาอะจินเตยะเนี่ยทุกข์เลยญีนี่เนี่ยอาจองเตยะตะมุติยะติสสาโซเดอายุมันเตยะเนี่ยตะแมญัตติปิตะกะละตัตตะวะเดญีเซลุเนี่ยอายุนี่ ตั้งอาเดอภิสุรามะก้องเนาะตัตตวะเรญีเสบุอะตั่วทุกข์ภิสิเรตมุติยะทิสสาจังเมทุกข์ทิสสาภิโดมาบ่ทีทุกข์ทิสสาก็เมฆทิสสาเนี่ยปามะนิโยธทิสสาใส่มาบ่ลูกพะยาเจตัสสาเลบะเลอ้อยินฮ้อยินฮ้อยินฮ้อยินเนี่ยอริยะสู่เดอะมูตาลีหยาตะแกเดติวิสิตะเก้งปะปิ๊ดต่อตังอาเดบ่ก็ส่งละปิ๊ดอริยะภิกขาตอดาบาดีแกบะเลมาดีแกบะลี ตัดดับมาดีตัวเนี่ยสุไลกระไรกว่าพุ่งดูเด็กอะไรมาเนี่ยตู้นามเอกอะไรบ้างเนี่ยตู้ตีตัวเนี่ยอธิดูยันดูกันเลยไหมพยายามจริงอ่ะเจ็ดตาเนี่ยเต็มที่อากุศลอริยาพิจารณาบีเต็มที่นามเอตาอริยาบาวะกับปุโรหิตเดี๋ยวนี้ลุนามเอเลอริยานั่งลงตากันเลยอริยาพิจารณาบี อามาลุลินเนี่ยโลกมาอริยาโสเดเตยมันเตมะดุยาตระดาปัญญาโกอยินดีปิ๊ดผิดหยาบาเดตระดาตริตระดาตริวริยะตมาริโสเดเอ็งอ่ะเอ็งอ่ะงาบาโลโกยุซองปิ๊ดจิญญังบามะอาลุเดปกโกอั่วอริยะดาดิไกนทวาโลชีตังนาตะชาวลงตะชาวลงมาเปรอมาตังงาเตบัวโกไม่หยอดดอกบู มะกองทองโซวาละดวาดอปกโกบะโกไม่หยอดดอบุลกฤบัวมายောက်ยะอยู่ในเมตตัณฑ์ศีเรตัณฑ์ศีเลยะดอตุกฤบัวมาเชิญตะนาจอยๆวะมาเนี่ยขันษาปิตะกาละเมอะเตเตโบตีติเปลกฤบัวมานิพพานโกตาเลเลวะอะเทมะอะเทโบตาเลเลวะชีดอเมอริยะดะไกเนปกโกเรยะ อ้าวอ้าวโลกก็เปลี่ยนมาสิ้นดอกปุเนาะนั่นนี่ยาเป็นอปายกัมมณียะเปวินิบาดะเปมาหลุดทอดไปตัวเราก้องดูวินิบาดะเปโกเบรอบมาหยอดดอกปุวินิบาดะเปสุดาพะโยพะเยผิดอะเปพะโยพะเยป้องเป็ดซ้ําเป็ดจ้องแม่ไปแล้วบวชก็ยောက်อย่างเนี่ยเป อปายกัมมณียะเปไอ้นี่เบซูจี้ก็เบต้องกามาไม่หยอดดอกดาหาปาฎกอริยะฎอริยะตุรากองတို့ရဲ့အတိအရိယာသူရာကောင်းကြီးမြဟောပေါ်ညွှန်ပြတော့တရားတော်ကိုနာယူအရိယာသူရာကောင်းတို့ရဲ့အတိလေးတွေကိုစင်ကျင်နှလုံးသွင်းပြီးပြညာဘာမြအားထုတ်လို့မညာပုံညာလို့အရိယာဏ ကျင်းသွားတော့ပုဂ္ဂိုလ်မန္တန်များတို့ရဲ့တဏှာလန်းခီးသည်ကျေးဇူးမများဘူးလားမှန်ပါတယ်ခင်ဗျာကျေးဇူးတွေများခြင်းသည်အလိုလျောက်ကြီးမြတ်ကျေးဇူးများတာမဟုတ်ဘူးနော်မှန်ပါတယ်ခင်ဗျာဖြစ်အောင်ကျင့်လို့ဖြစ်တာရအောင်ကျင့်လို့ရတာတို့တော့ဘုရားရှင်နဲ့တွေ့တဲ့ပုဂ္ဂိုလ်တွေကြပြန်တော့ဗျာမြန်လိုက်တာမပြောပါနဲ့တင်္ဂါသေးတော်ဘာဖြစ်သွားချတယ်ဖြစ်အောင်ကျင့်လို့ရတာဟုတ်တယ်လား อัมบัตถกาจิจิจิบาละอัมบารัตถะอะเยตมะจิตลอดอะเยตอดเลยสรอะจွန်หลนตอดดาတော့မဟုတ်ဘူးသူက
老多面上边谈我要的，培养过来嘛没不多，原来那都嘛我面干面上情感，再来那个都嘛来面的，老大老大，都啊在你家老面上培养，啊收嘛这样老面过，你们刚片的干培养收嘛过哪有关系？培养干嘞，一不过哈，刚木过都苗子细的不过呗。谁也留了你呢？对大家都还没送了你呢呗？大皮妹，培养过地的，培养过地的，当家过地的，培养的呀，当家过，没了俺都都没打呼。培养啊，什么的呀？过哪有没打过呀？哪有没打过呀？的都当那嘛，培养些什么的？这样了，没过哪过呀？伢子啊，一有一年一干那过节，没没得到屋里边娘的好，有年的嘛，听个人没没得到皮皮的都包的好。Pria biar binga biar hari nuwah nabi namu zinu kemana? Beri dengar dengar rupa kanya ti. Ada lo nyaman sih aku kahana kure maja dah buat nyangu caw. Hobi deh. Ya dah buat nyana nabi na nyangu dua bi kahana kure maja dek aku melu jinau kahana aku sesuk sih yang caw dia. Kahana aku adu ngu caw jali tu. Tekujin hobi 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 lo nyalai deh tuah. Pria kah sih kah hodo le tuah nyangan aku mi bi nabi dia ni nani deh.那个，人家老百姓呢，俺老嘛，人家我原来这个，俺老没压着我多个。哎，你爸妈都俺老没压着，人家老百姓呢，尾巴在那，伢阿哥呢，尾巴在那，伢老婆撇着滚伢的。再看呢，没伢婆伢我都不包管没伢我。别个地道，哪里给尾巴在那将来多？还说别人赚多了，伢们家给嘛地哟？都地道，伢别个上不着地啦。那比较多钱的，那比那些老贵的那个在山里头嘛，那比嘛马多大帮多些的，多讲路易，把别的牛子鸡大骨，把细的牛子鸡都要变爆炸，哎呀，木龙比到当地阿妈鸡也很那片多大鸡哦，好了，不然老在不过当地阿妈鸡啊，西南大块嘛，澳门乌鸦来收比到，不然更多都过。三十呀，到十呀的三老辈的，妈妈每天都偏表妹干的。但是呢，苗族民的我谁等呀？表妹不得都，皮表不得都被他了。但是呢，苗族民家来了没？家来空来呢，都是嘛。家人空人，家人空人呢，等下也这也被那这也不东西骗了。没啥么大伯，你俩这个没啥么大伯呢，家空的呀了。三大边人呢都干呀，空下来，什么疲劳都没三百多块钱的，咱们阿几百多块钱的。看你瞄着你们那里嘛，看那个人单都没得个来不得，我问多少？咱这里没几的，夜里的喵喵到了，挨到我几的玻璃家被你呢，单都都心忙忙。干起的没有那么厉害，都阿龙的呀，面牛的起的，干起的没有的呀，没得夜里的，得为了问多少？什么皮啊，李金？什么皮啊，李金？路多高的皮多长？烤鸭的呀，没鸭肉不多。要做了培养钱，他要多长？要赚培养钱啊！多高的皮来的？当地也没几个。看那个年腰子，他目的也讲多高皮薄的。那目的呀，这三个嘛，骗你了，都看在没见他里里。那目的呀，这啥骗嘛，都看也帮你的。那谁的嘛，虽然你呢，阿勇嘛那面的，那目的呀，这啥呗？该记得啊，苗队嘛，虽然呢，阿勇的那目的呀的，哎的，那目的呀，阿勇呢，谁的嘛，人呢嘛，不骗嘛赚。因为呢，这边最老老的看那里呀的，都看这啥呗？那目的呀，提阿勇呢，起的来嘛，起来，变起来还，变起来还，变起来还，是不？没洗吧不要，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 没洗不不要。爸爸对大家做没当没没当，没洗吧不要了。几年几年别输赢。当弟弟没当那嘛，弟弟为了给买多大帮子那个那个银行那骗的呀？六百张呢喏，六百张你把骗的？银行那来骗哟，都嘛十笔到内部也没洗到，十笔到内样没银行那骗的，不过过年对嘛，看那不领你把三亚大哥。六万张呢，没拆账簿里，阿来咱们伢婆娘个，都话今年二零年嘛，本来呢，本来你把三百钱要到培养去，当然的，
เต็มบวชตัตตวะเลยติอริยะဖြစ်သွားသိယဟန္တာဖြစ်တာမိတိပုဂ္ဂိုလ်သိမှာမဟုတ်ဘူးငါဘုရားမှာတပါမိတိဘောသိမှာဘောကဲတင်းသည်အဘိညာတကိုးပြင်တည်းတကိုးပြအောင်စံဘုရင်တကိုးတွေပြအောင်ဆိုတော့ကောင်းဝေယံကိုပြန်ပဲလူတွေတိုင်းပဲလူများလည်းသိအောင်အာဇံတော့အလုံးလာကြီးမှာငှက်ကရဝေငှက်မင်းကြီးကဲတော့ဖန်းစင်းဘုရားကိုလာပြီးကရောပြောင်းတပြီးတော့တဏှတိအမှတ်ပါဘုရား နေမင်းလာမင်းသွားပြီးတော့ကင်ပြနေပြန်ပြီလက်ကလေးနဲ့တောင်းတုံးတန်နေပြန်ပြီပြန်ပြီးတော့ဘုရားကိုလာပူပြောပူပူတော်နေပြန်ပြီအလုံးလျာကြီးမှလာသွားသောကရဝိတ်နှင်းမင်းကြီးကဲသောဖန်ဆင်းတလောကလောပြန်တန်ပြပြန်ပြီဘုရားနောက်ပြန်ပြီးတော့ဘုရားတပည့်တန်တိအမှတ်ပါဘုရားစတယ်တကိုးတကတကိုးဒီပြခန္ဓာကိုယ်တကိုးတို့မှာရောင်ကြီးအယောင်တွေအမျိုးလုံးထွက်ပြနဂါလိုဖန်ဆင်းပြဆင်းလိုဖန်ဆင်းပြ မြင်းလိုဖန်ဖန်ဆင်းနေပြမြင်းပေါ့မြောင်းမြဲသွားပုံစံတွေစင်းပေါ့မြောင်းပုံစံတွေဂုံးငွေရတခုလုံးမှာဖန်ဆင်းပြီးပြတော့အောင်းသိပြီးဟာဘယ်လိုဖြစ်သွားပါလိမ့်အဲ့တော့မှလူတန်သေးရတဲ့အကုန်လုံးရှင်းလင်းပြီးတော့မှခန္ဓာပရိနိဗ္ဗာန်စံခဲ့ပါတယ်ဒါကြောင့်မလို့တရားဓမ္မတို့ရဲ့အရိယာဆိုတဲ့ဘဝကတစ်ချက်ကလေးနော်ဘုရားရှင်အဆုံးမတရားကို တက်တက်လုံးမိုင်မဲနေပြီညာတော်လဲအနည်းငယ်မမိုက်တော့ဘူးလို့ဆုံးဖြတ်ရချတဲ့နေ့သည်သူတော်ကောင်းနယ်ပယ်တွေကိုရသွားတဲ့နေ့ဟုတ်တယ်နော်မိမိညဉ်ထဲမှာအရိယာသူတော်ကောင်းတို့ရဲ့အတိအရိယာသူတော်ကောင်းတဲ့အဆုံးမှာတရားတော်မြတ်ကိုနာယူမှတ်သားခွင့်ရလိုက်တဲ့နေ့ဟာအရိယာစိတ်ပြောင်းလာတဲ့နေ့အရိယာမဖြစ်ပြီညာတော်လဲအရိယာစိတ်ဖြစ်နေတယ်အရိယာတက်ကလေးတွေပါလာနေတယ်နားလည်ပြီနော် ဟောဒီခန္ဓာကိုယ်ကြီးကိုပဲချိန်မဲ့အကဲခတ်ကြီးလိုက်တဲ့ကြီးလိုက်တဲ့မှာအော်ဒီယုတ်ဒီနေဒီခန္ဓာကိုယ်ကြီးရနေစာဆိုတာရှားလို့မရတော့ပါလားနေစာဒုက္ခအတ္တတရားမှာဆေးသွမ်းသွားပြီခန္ဓာတကိုယ်လုံးမှာငါငါဥစ္စာငါလိုက်ပြဆိုတာလဲရှားလို့မရတော့ဘူးဘုရားဘဝတရားဘဝတန်ခါဘဝမှာလဲယုံမှန်တန်တာလဲမရှိတော့ဘူး ကျင့်တဲ့အကျင့်ကလည်းဘယ်တော့မှမှားယွင်းတဲ့အကျင့်ကိုမကျင့်တော့ဘူးမိမိတဏ္ဍာအကျင့်မှန်ကန်သွားပြီဘယ်လိုပုဂ္ဂိုလ်ဘယ်လိုကျင့်မှာဘယ်လိုလုပ်ပါဘယ်လိုအာထုပါဆိုလူတွေကနားမထောင်တော့ဘူးနားမထောင်ဖို့ဆိုမျက်စိမှာပရိပဒနမ်းမှာပေါ်ရောက်သွားတာပေါ့မှန်ကန်သောအကျင့်နဲ့အကျင့်ကြတဲ့သုတ္တနာမှာဖြစ်သွားခြင်းကြောင့်သုတ္တနာမှာဖြစ်ခွင့်ရသွားခြင်းတော့ဒီကရမတိဘဝမှာလူ
ရိယသူတော်ကောင်းများတိတော်အတိရိတွေမှာဒိဋ္ဌိဝိသကိတာသီလပရပရမတာဆိုတဲ့အောက်တန်ရောက်စဉ်ငါသုံးပါပေါ့ဒိဋ္ဌိပရိခရာယဘာဟာနယသောတာပန္နနာမဟောတိတဲ့ဒိဋ္ဌိဝိသကိတာဘာဟာနယသောတာပန္နနာမဟောတိတဲ့ဒိဋ္ဌိဝိသကင်းပြလို့ရှိသောတာပန်ပြတဲ့ဒိဋ္ဌိပရိခရာယဖယံပေါ်မှာတရားပေါ်မှာတန်ခါပေါ်မှာ အသက်နဲ့လဲပြီးတော့ကျင်ယူတတ်တဲ့စိတ်တွေကိန်းသွားပြီဆိုအဲ့ဒီပုဂ္ဂိုလ်ကအရိယဖြစ်သွားပြီတဲ့ဟုတ်တယ်လားဖယံနဲ့ပတ်သက်ပြီးဘယ်တော့မှယုံမသံတရားမရှိဘုံတော်အနန္တကံတော်အနန္တညာတော်နဲ့တကုတော်အနန္တလို့မြင်သွားပြီတရားတော်နဲ့ပတ်သက်ပြီးတန်တရားတွေလုံးဝမရှိတော့ဘူးဘယ်အချိန်ကြီးယုံနာဓမ္မသင်္ခါရတရားတွေအနတ္တခန္ဓာပဲမြင်တော့တာပဲဘာခန္ဓာမြင်လဲအိုးအနတ္တမလို့အနတ္တပြတာပေါ့
อนัตตะบ่ท้อไปนี่เฮาได้ล่ะขันธ์5บ่มาตะโกลุงมาเบลุเบ้จี้จี้เบลุเบ้จี้จี้อ๋ออนัตตะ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 เป่าอัตตะเจ้าวงเหมี่ยวยาได้เตียกูอัตตะน่ะญญ์เก้งตัวได้ปกกว่าอริยะผิดตัวได้ปกกว่าเบ้งางๆอุษาง้าลิบะสรว่าไม่ရှိတော့กูขันธ์นั้นน่ะนี้จะได้อายุมันไตมาติโอ้ง้าท้าได้ปัจจุบันดิเบ้ ตะนี้นี่มากันนี้อยู่တော့ปัญญ์ရှင်ကိုอายามาပါဘာသူอายามဲกัมปัญญ์ရှင်ကိုอายามဲခန္ဓာကိုยุบหนันน่ะပါပဲงาท้าดาပဲงางาดาดากะเนบ่องเบเนเซเบเนละเบเนบ่องเบเนเซเบเนเนเบเนละเบเนนาอีเบเนเมเนเบเนสึกกันละปะกูงาท้าดานี่สิ
Tadu kana goji ma ngada na biasi lo min lo chi kana ni zade kana bare ma dai ma di ago alo nga biasi di bo ko bai sura ba ta ku ma ma shi do bu o ko bai kwa da sura ba ta ku ma ma shi bu sura ma lai da o bhaya chin ho da ma lai da na swa bhaya so ma dia ma lai da lo su yin aman ko aman de na long ta ga lak khan taw bi su yin bain do daga rama mya tan na ma ba daga pai si ja de a ti di Abedaga, Pesita, Ariyado, Tito, Adidu, Nian Nuri, Nalonga Lema, Amema, Bia, Swami, Dabulu, Remola, Eri Ariya, Duragong Daddy, Kanagurema, Swami, Dwaha, Swede Magazo, Medega, Meo, Chenya, Bama, Ado, Jalomo, Piazza, Gido, Ariya, Duragoma, Diado, Kanangava, Yonana Matingara, Diaru, Kima, Meta, Pepi, Biasinia, Doka, Desa, Banja, Dime, Abelebo, Yosin, and Otamuria, Desago, Kime, Beso, Mega, Desa, Bama, Yagone, ဤရောဒသစ္စာတို့မညာပညာနိဗ္ဗာန်ချမ်းသာတို့ချမ်းသာမြတ်ကြီးကိုဘုရားတစ်ဖက်တော်မြမြေမှောက်ပြုရပါလို့ကုံတော်ရင်လို့ညီညာညာဆုတောင်းကြဂုံရသည်တောင်းသည်ဆွတ်တန်ပြေစုံနေကြပါစေကုန်သတည်းကဲကုသိုလ်တရားတွေရင်ဝယ်ပိုင်ပြီးယနေ့ရက်ကိုတိလသမားတွေပညာတရားကိုကျင့်ကြံပွဲအားထုတ်သူတော်ကောင်းမှုလူတန်းနဲ့ အာရဏကုသိုလ်ဓမ္မနာကုသိုလ်ဤကုသိုလ်ကောင်းမှုတို့ကိုနမတက်ကတဏှာလာစံတေကဤဘဝတံတောဆလာကြကုသိုလ်မိခင်ဘက်ကမြေအောင်ဆွေရောင်းမြေဖြစ်လျာဘောနန္ဒကတာတို့အနုမနာခေါ်ဆုံးနေကြပါစီလို့ဤသို့ပြုရေးရဤသို့ပြုရေးမြံပုံညာကြောင့်အမတ္တခေမဤနိဗ္ဗာန်ကိုအေကံထောက်ရှားရောက်စေသောယနေ့ရက်ခု အောက်ရောက်သမျှမင်္ဂဟုမိဘဆေယမြို့သားဟာနှင့်ကိုမဆောင်ကြကိုဆောင်နကအရင်စား၍ခြေသမျှအလုံးစုံဘုံသုံးစေတဲ့ဖြည့်ဖြည့်သမျှဝိနည်းရလိုကြားကြပါစေ ဘင်္ဂဝေတိမြတ်တွင်လာသူခေါ်စေသောကုသိုလ်အမြတ်မြတ်မြတ်ယူတော်မူကြပါကုန်လောအိယာသူတော်ကောင်းတို့ဩသာအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသော ကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာရုံသာရုံကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောဤယာသူတော်ကောင်းတို့ဘုရားတော်မြတ်တာနှင့် ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်ခါတုခါတုခါတုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောရိယာသူတော်ကောင်းတို့ ဘုဒ္ဓသောမြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအလုံးချမ်းသာလို့ကောင်းကျိုးချမ်းသာတွေခံစားနိုင်ကြပါစေသုတော်ပြုကုန်။ Okay, can I get started?